အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့မှာ pattern တက်ပြီး pattern တွေအကြောင်းကိုရှင်းတော့မယ်နော် pattern ဆွေးနွေးမှာကျွန်တော် pattern တက်ကိုထည့်ပြောဖို့လုပ်မယ် okay တို့တော့ကျွန်တော်အချိန်ကုန်တက်တာပြင်ချင်တော့ငါဒီမှာ pattern တွေကိုကျွန်တော်ကြိုပြီးရေးထားတယ် okay အဲ့ဒါမှကျွန်တော်အပြင်မှာ pattern တွေတခုပြင်လို့ရှင်းပါနော် pattern shift တက်ပြီးရှိတယ်ဒါနဲ့ pattern shift တက်ပြီးတော့ကျွန်တော် HTML မှာကျွန်တော်ထည့်မယ်ပြောလိုက်ကျွန်တော် pattern shift တက်လေးအခုလိုရေးလို့ရမယ် pattern point pattern ပိတ်လေးနဲ့click လို့ရေးတယ်ဟုတ်လား right click open drop ဒီကောင်လေး pattern လေးပဲနော် pattern လေးတစ်ခုဖြစ်သွားတယ် pattern ပုံစံလေးပေါ့ဗျာနော် pattern ပုံစံလေးဖြစ်သွားတာတွေ့ရတယ် pattern တက်သေးနဲ့ကျွန်တော်ထည့်ထားတဲ့အတွက် pattern ပုံစံလေးဖြစ်သွားမယ် okay ကျွန်တော်အဓိကဒါပြောချင်တာမဟုတ်တော့ pattern ဆိုတာကိုကျွန်တော် HTML မှာတော့သူကျန်ခဲ့တဲ့ pattern ကိုပြောတယ် open browse လုပ်မယ်နော်ဒီမှာဒီနေရာနေစရင်ဒါပြနော်ဘာဖြစ်လို့ဒါပြလဲဆိုတော့ကျွန်တော်ကုတ်ထဲမှာကျင်တဲ့ကျွန်တော် container ထဲမှာဝင်ပြီးရေးထားလို့ okay ကျွန်တော်လည်းပဲဒီကောင်ဒီအပေါ်မှာကတ်နေအောင်မလို့ခြင်းရောအပေါ်မှာကတ်နေအောင်မလို့ခြင်းလို့ရှိရင်ပါပေးမလဲဒီမှာပေးလိုက်လို့ရဟာလားအပေါ်မှာကတ်နေတော့အပေါ်နဲ့ cancel margin top ကို3လောက်ထား refresh ပြန်လုပ်လိုက်မယ် margin ကန်ကြသွားပြီ okay ကျွန်တော် margin top ပဲလာတယ် top ကို bottom ကိုလိုချင်တယ်ဆိုတော့ mh လို့ပေးတယ်ဟုတ်လားအဲ့ဒါဆိုကျွန်တော် top ကို bottom ကိုsorry mh မဟုတ်ဗျ my လို့ပေးရမယ်ဆိုရင်တော့ top ကို bottom ကိုကန်ချသွားလိမ့်မယ် okay ဒီမှာကျွန်တော်က pattern color တွေအကြောင်းပြော pattern color တွေဆို true ကြမဟုတ်ပဲကျွန်တော်အရှိရတော့ဆိုရင်ဘာတွေရှိမလဲဆို text color ပြောင်းနေတယ် text color ပြောင်းနေတော့ပါလဲ text primary text secondary အဲ့လိုပဲမလားပြီးတော့ background ကိုပြောင်းနေလို့ရှိရင် pg primary အဲ့လိုပြောင်းသွားတယ်ဒီတစ်ခါတော့ pattern ကိုပြောင်းမယ် pattern ကိုပြောင်းဖို့တော့ pdm select လုပ်ပြီးလို့နော်ဒီ my3 နဲ့တည်းနော် margin ထားတယ်လို့ okay ကျွန်တော်ရဲ့ဒီဟာ main subject ဖြစ်တဲ့ pattern အကြောင်းလို့တော့ pattern က pdm select လုပ်လို့ရှိမယ်ပြီးလို့ရှိရင် pdm primary primary contrast နဲ့နော်စေးလိုက်မယ်ဒါ primary pattern လေးဖြစ်ပြီကျန်တဲ့ဟာတွေကျွန်တော်အသေးစိတ်ကျွန်တော်မပြောတော့ဘူးနော် pdm ဘာဖြစ်မလဲ secondary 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 contrast နဲ့နော် okay နော်ဒါ secondary ရောဒီကြားမှာကျွန်တော်အကြောင်းလေးကိုကျွန်တော်မပြောချင်တော့ဗျာအဓိက pattern တွေအကြောင်းပဲပြော pdm secondary ဟုတ်လား secondary ရှိမယ် control c control v fucce ss ကျန်တဲ့ဟာလည်းဒီသဘောတရားတိုင်းမှာပဲเนาะကျွန်တော်မြင်လာလို့ copy ကူးအမြင်ဆုံးထည့်သွားလိုက်နော် okay sorry ကျွန်တော်အားလုံးကို pdm set ဖြစ်တော့ဒါထည့်သွားတယ်ပြီးရင်ကျွန်တော်ဒီပြိုင်နဲ့ပြောင်းထုတ်မယ် contrast နဲ့နော်ဒီပြိုင်နဲ့ပြောင်းဖို့တော့ကိုဒီဆက်နောက်မှာကာဖာတစ်ချက်ချမယ် control လေးကင်ထားမယ်ကာစာချတော့မယ်တောက်လျှောက်နော်အဲ့နည်းနဲ့ကျွန်တော်ဒီပြိုင်နဲ့ထည့်ပြင်မှန်းလို့ရထားပါတော့ဒီနေရာမှာ info ဟုတ်လား info လို့ပေးလိုက်လို့ရှိရင်
ကျွန်တော်ဒီနောက်ကရှိမဲ့တောက်လျှောက်ဟာအားလုံးက info ရအောင်ဖြစ်သွားနိုင်မယ်နော်ဆက်ဆက်ရှိမယ် info တွေရှိသွားနိုင်မယ် PDN info ဟုတ်လားအရောင်တွေအားလုံးအတူပဲဖြစ်သွားတယ်နော်အဲ့တော့ကျွန်တော်မလို့ချင်းလို့ info ကနေပြီးတော့ WA ရ NR နဲ့1နဲ့လို့ပြင်မယ် G arget tab လို့ပြင်မယ် control S ပြီးတော့ PG sorry PTM စစ်နာဖို့လိုသွားတယ် PTN 1 and PTN tab okay ပြီးတော့ PTN ဘာလဲokay ဒါတွေမပေးသေးဘူးဗျာနော်ဒီ iPhone 3ကိုကျွန်တော်မပေးသေးဘူးပေးမယ် control S okay လက်တော့နာမည်ကြီးနေထားအောင်ကျွန်တော်တစ်ချက်ပြမယ်နော်ဒါတင်းရကာလာတွေရောက်သွားရင်ဒါရဲ့ dash ရဲ့ဒင်းရဲ့ဆိုကျန်သေးတယ်ဒါကတော့ထုံးတဲ့အတိုင်းပဲ PTN at GC dash တို့ပေးလိုက်မယ်ဘာဖြစ်သွားမလဲသူအယောင်လေးဝါနေနော်သူပုံမှန်အယောင်ထက်သူအယောင်လေးနည်းလျော့သွားမယ် PTN PTN tab လို့ပေးထားလိုက်မယ် tab ကတော့ပုံမှန်ရှိတဲ့အယောင်ထက်ကိုသူအယောင်ရှင်းသွားမယ်အမဲရောင်လို့ဖြစ်သွားမယ်နောက်ဆုံးကျန်တဲ့တစ်ခုက PTN then okay နော် then ငါရိုးကျွန်တော်တို့ရိုး A tab နဲ့ထားတဲ့ then ပုံစံလေးဖြစ်သွားတာကိုတွေ့ရနိုင်မယ် okay ဒါ button တွေအကြောင်းပြီးလို့ရှိရင် outline button ဗျာ outline button ငါကြတော့ဘာလဲတဲ့ outline button ဆိုတာဘယ်လိုလဲဘယ်လိုလုပ်မှာတော့မို့နော် M1 ထားပါ M1 3ပဲကျွန်တော်ပြန်ထားလိုက်မယ် control နေမယ်ပြီးလို့ရှိရင်ဒါလေးကျွန်တော် copy ကူးလာခဲ့တယ် PTN primary ဆိုတာလေးကိုကျွန်တော် copy ကူးမယ်နော်ပြီးရင် control လေးကိုင်ထားပြီးတော့ဒီဟာနှစ်ခုရဲ့ကြားထဲမှာဒါထည့်သွားမယ် okay အဲ့လိုထည့်ပြီးတော့ဆိုရှင်လည်းဗာပေးမှာတော့ PTN primary မဟုတ်တော့ဒီတစ်ခေါက်က primary ပါ primary လဲဆိုတော့ OUT LINE outline primary control နေမယ် outline primary ဆိုတဲ့ဘောသူအပြင်မှာပဲနော်တစ်ချက်ကြည့်အောင် okay အပြင်မှာပဲသူ button ဖြစ်ပြီးသားရက်တည်နေတယ်သူ့ပေါ် mouse လာတင်လိုက်ရင်တော့သူနဲ့သက်ဆိုင်အရောင်လေးပေါ်ပြပေးနေမှာအခုဒီမှာကျွန်တော်အကုန်လုံး primary ပဲထားလို့ဒီအရောင်လေးဖြစ်တာ okay အဲ့ဒါပြဿနာမရှိနော်မိတ်ဆွေတို့ကိုဖာကိုအရောင်လေးလိုက်ချိန်လိုက် booster side ပေါ့ဗျာနော် booster side ဒီကောင် normal state ကဘယ်လိုလဲ normal state ကိုဆိုရင်ကျွန်တော် normal ကိုကျွန်တော်ထည့်မပြောတော့နော် PTNဒါပါလဲ active state ACTIVS active state control နေမယ် right click open brow ဒီချက်ကြည့်ရင်ဒါ small ဗျာဒါ normal out active state ဆိုတော့ active state ဒီအောက်မှာဒါပြန်ဒါဖော်ပြစဉ်းစားလို့မရနိုင်ဘူး control နေမယ် small တော့ဘာမှထည့်မနေတော့ဘူးနော် PTN
sorry small ကိုထည့်ရမှာ normal ကိုထည့်နေကြမလို့ PDN SN ဒါ SN အောက်ကကောင် normal ဖြစ်တဲ့အတွက်ကျွန်တော်ဘာမှမလုပ်တော့ control name LART lab control name ပြန်ပြီးတော့ color run ကြည့်အောင်ဗျဟိုရှင်း small front တွေဘာမှကျွန်တော်မထည့်ထားတာ BDN SM ထည့်ထားပါတော့ဒီကောင်ဒုတိယ normal ကတော့ဘာတစ်ခုဆိုမှမထည့်ထားသူကစောင်းကြည့်မယ်လို့ပြောနေပြီးတော့ဒီကောင်not ပေါ့နော် sorry ပဲကျွန်တော်ငိုက်သွားပြီပြောလိုက်တယ်မသိဘူး okay PDN lab နော် sorry ဒီနောက်လေးကျွန်တော်ချက်ပြန်ရှင်းမယ် PDN SN small circle ပေါ့နော် PDN normal လို့ကျွန်တော်ဘာမှထည့်မရရော edge PDN edge ဆိုလို့ရှိရင်ဒါ circle လေးပေါ်လာနိုင်မယ် okay ဒါက small pattern လေးဒါက normal pattern ဒါကတော့ကျွန်တော်ရဲ့ lab pattern အဲ့တော့ကျွန်တော်ကပို့ပြီးတော့စိတ်တာထင်ရှားစေခြင်းအလို့ငါ PG PRI MARY primary လို့ပေးချလိုက်တယ် PG primary နော် sorry PG PRI MARY primary PG PRI MARY primary control နေလိုက်မယ် okay နော်အကြောင်းလေးတွေကြောင်းတော့မယ်အကြောင်းလည်းမကောက်ဘူးကျွန်တော်ကကိုရ develop လုပ်တဲ့ site ပေါ်မူဒီ SN လား normal လား lab လားကိုကျွန်တော်လွယ်တကူကြောင်းသွားလို့ရမယ်ဒီတစ်ခါ button state တွေပဲနော် PDN SECUNTAR1 secondary လို့ထားမယ်PDN info လို့ထားမယ် PDN danger လို့ထားတာပေါ့နော် info KNG ရဲ့ danger control လုပ်မယ်ပြန်ပြီးတော့ run ကြည့်အောင်ဒါကတော့ကျွန်တော်အယောင်မယ်ဖွဲထားသေးတယ်အဲ့ပြင်ကိုအယောင်ပြင်ကျွန်တော်ကmargin ပေါ့နော် margin ထည့်ခြင်းရွေချက်ကဘာလဲဆိုတော့တစ်ခုနဲ့တစ်ခုကတ်မသွားအောင်လို့ကျန်တာဘာမှမဟုတ်တော့နော် M1 3 control နေမယ်ဒါဆိုတော့ကန်ချသွားရနော်အဲ့ပြင်ကျွန်တော် state ပေါ့ u တာမန်အခုဆိုတာ normal state ပေါ့ normal state မှာကျွန်တော်ဘာမှမလုပ်ဘူး active state ကိုချက်ကြည့်အောင် PDN secondary ပဲထည့်ထားလိုက်မယ်အဲ့တော့မှ active state ဆိုဘာပြောင်းသွားလဲသိရတော့ ACTIV active ဆိုတာချက်ပဲအပိုးဖြစ်ထည့်လိုက်တယ်မှန်လား secondary ပေးထားတယ်လို့ဒီကောင်လေးပို့ပြီးတော့တင်းသွားတာကိုတွေ့ရတယ်လို့နော်နောက်ဆုံးတစ်ခု disable ဒီက SAPA တွေ disable လို့လုပ်လိုက်မယ် control နေမယ် refresh လုပ်တော့ဗျာ sorry refresh လုပ်မယ် disable ပေါ့ဒီကောင်နဲ့ဒီမှာတက်တာကျွန်တော်တခြားရဆိုလက်ပုံတွေပေါ်လာပြီးကျွန်တော်နှိပ်လို့ရတဲ့အနေထားဒီကောင် disable ပေးလိုက်လို့ရှင်သူ့ရဲ့ state ကို disable ဖြစ်တဲ့အတွက်ဘာမှလာပြီးနှိပ်လို့ရမှာမဟုတ်ဘူးမိတ်ဆွေတို့အစီအမေကြမလို့ကျွန်တော်မျှော်နေတယ်နော်okay ကျွန်တော်ရဲ့ဒီသင်ခန်းစာတွေကိုဒီနေ့ဒီနေရာမှာပဲရှင်းတတ်လိုက်ပါမယ်